တည့်ရုံကြွားလိုက်တာပေါ့ကျော်လည်းမနေနိုင်ဘူးပြောပြခြင်းနေအဲ့တော့ surprise မဖြစ်တော့ဘူးသိနေရဒါပေမဲ့ဒီလက်စွပ်လေးပုံမှာကြတော့ကိုတခါမှဟိုမခံစားဘူးရတယ်ခံစားချက်မျိုးဖြစ်တဲ့တော့ဒါကတော့ပြောမပြတတ်လောက်ပြောတာပေါ့ဟုတ်ပျော်ပြီးတော့ရမ်းပြအော် PD ရမ်းဖြစ်ပြီးတော့အဲ့လိုမျိုးပြနေရလူကဒီဟာလဲကိုကြိုသိနေရအောင်မှကိုဒီလက်စွပ်လေးဆက်ရောက်တဲ့အချိန်မှာရမ်းပျော်သွားပါတော့နော်ဟုတ်ကိုယ်တို့ရေးပြီးထားတဲ့ချင်းလေးအဲ့ဒါလေးမှာတချင်းလေးခဏခဏဖွင့်ပြနားတော်တော့ကိုကိုရဲ့ကြိုက်တယ်လို့အဲ့ဒါလေးဆိုချင်လို့ဆိုပြီးတော့တောင်းဆိုလိုက်တာတချင်းလေးကတော့ကိုငင်းညံကိုရဲ့ပေါ့နော်ကိုငင်းညံကိုရေးထားတဲ့motivation ဖြစ်စီမဲ့ချစ်စရာကောင်းတဲ့တချင်းလေးပါဟုတ်အချစ်တချင်းလည်းမဟုတ်ဘူးလွမ်းနာမျိုးလည်းမဟုတ်ဘူးပေါ့နော်ဒီလူတွေခံစားနေရတဲ့နေ့စဉ်အဲ့လိုခံစားချက်လေးတွေမှကောင်းတဲ့ဘက်ကနေပဲရေးထားတဲ့တချင်းလေးပါအဲ့ဒီအရမပါပါဘူးတချင်းအဆိုးဖို့ပဲတည်ရဆိုတော့လေအဲ့လိုမျိုးဒီအတီးပညာရှင်နေအအကိုရောပဲအကိုကလည်းအသူရေးထားတာဆိုတော့သူတချင်းလေးကိုဘယ်လိုလေးပုံစံဖော်ပို့ကောင်းမလဲဆိုတဲ့အတိုင်းအများကြီးကြံ့ကြံ့ပေးရပေါ့နော်ဟုတ်အဲ့တချင်းကတကယ်တော့အဲ့သမီးတွေ့ရေးပေးထားတဲ့တချင်းကတသက်အဲ့ဒါကိုကိုတွေ့ရေးပေးထားတဲ့တချင်းလေးအဲ့ဒါလေးမှာတချင်းလေးခဏခဏဖွင့်ပြနားတော်တော့ကိုကိုရဲ့ကြိုက်တယ်လို့အဲ့ဒါလေးဆိုချင်လို့ဆိုပြီးတော့တောင်းဆိုလိုက်တာအဲ့တော့မကြိုက်အောင်တချင်းဒီတချင်းလေးကြိုက်တယ်ပေါ့နော်အဲ့ဒါလေးဆိုမယ်ဆိုတော့ဩဆိုဆိုရအဲ့ဒါလေးဆိုဖြစ်တာဟုတ်ပိုကောင်းတော့လဲဆိုတော့တချင်းလေးကတော့အဲ့လိုမျိုးအကျိုးပြုတချင်း motivation ဖြစ်စေတဲ့တချင်းလေးဖြစ်တဲ့အတွက်တော့ဟိုပေါ့နော်ဂျားလေးထဲမှာပေါ့နော်အဲ့ဒါမှာကိုက main ကလေးဆိုမှဆိုတော့ main ကလေးပုံစံလေးတော့နည်းနည်းပြပြပြောင်းလေးတော့ဆိုပြဆိုလိုက်ရတာပေါ့အဲ့လိုဂျူဝက်တော့ပေါ့စဉ်းစားရတယ်ဂျူဝက်ကတော့နောက်တော့ရှိမှာပေါ့နော်အခုတော့ပထမဆုံးတယောက်ချင်းစီ single ပဲအရင်ဆုံးလောက်လိုက်တာဟုတ်အဲ့ဒါအရန်กว่าတယ်အဲ့ဒီกว่าတယ်လို့ခံစားရလို့လဲတချင်းကိုအရန်ကြီးလောက်ဖို့စိတ်ကမထက်တန်ခဲ့တာပေါ့နော်ဘယ်လိုလဲဆိုတော့ကိုယ့်အပြင်မှာ live ဆိုတဲ့အခါမှာကျတော့တမျိုးလေးအဲဒီ studio မှာဆိုတဲ့အခါကျတော့တမျိုးအဲ့လို mood နဲ့ကိုယ်ကတိတ်ပြီးတော့ဒီဘက်မှာအားနေရပေါ့နော်ကိုယ်အားနေတာနဲ့အားနေတချင်းနေတိတ်ပြီးတော့ဟိုလုတ်ဖို့မရှိခဲ့ရဒါပေမဲ့အခုနောက်ပိုင်းကျတော့တချင်းနေဆိုလာတဲ့လူဖြစ်တဲ့အတွက်ကအောင်မြင်မိသားဆိုတော့ရဲ့တချင်းနေဆိုနေရတဲ့ကိုယ်တချင်းလေးလည်းဟိုလုတ်တင်နေပေါ့နော်ကိုယ်ပိုင်းတချင်းလေးလည်းရှိတင်နေဆိုတော့အတွေ့လေးဝင်လာပြီးတော့တချင်းလေးလုတ်ဖို့စပြီးတော့အခုတော့ဆက်လုပ်နေရပေါ့နော်ဟုတ်ကဲ့ကိုယ်ပထမဆုံးချင်းဒါကတော့ဒုတိယမြောက်တချင်းလို့ပြောလိုက်ရတာဟုတ်အဲ့ဒါတော့စိတ်ထဲရှိတဲ့အတိုင်းဆိုတော့အများကြီးဖြစ်စေချင်တာအများကြီးမျှော်လင့်တာပေါ့နော်ဒါပေမဲ့အများကြီးမျှော်လင့်ပြီးမဖြစ်လာတဲ့အခါကျရင်ဆိုတဲ့အတွေးလေးကလည်းရှိနေတဲ့အခါကျတော့ကိုစူးစမ်းရမယ်အပိုင်းတော့ကိုတက်နိုင်ဆုံးစူးစမ်းမယ်အဲကျန်တဲ့ဟာကတော့ကိုဘာပဲရလာရလာလက်ခံမှာပေါ့နော်ဟုတ်အဲအဲ့လိုပြောရမယ်ဆိုရင်တော့ကိုအပြည့်မှပူအားတန်တာအပြည့်မှဆိုရင်တော့ပူပြီးဆိုရတာအဆင်ပြေပူအားတန်တယ်ပူပြီးတော့ပုံမှုကောင်းတယ်ပေါ့နော်ဒီစတူဒီယိုမှာဆိုတာကတော့ကိုတက်တိတ်ပြီးတော့အကျင့်သားမရသေးတာအမြင်နဲ့အထီးတွေ့မရှိနေရတဲ့ပါပေါ့နော်ဟုတ်အဲ့ဒီတော့စူးစမ်းနေပါတယ်ဒီနေ့မှဆက်ပြီးတော့ဒီမိုလောက်တာဆိုတော့မနှက်ပြန်လောက်ဆိုရင်တော့ကိုယ်ပဲနေရာလေးမှာဘယ်လိုလေးဆိုမဲဆိုတဲ့ဟာတော့ဒီနေ့မှတော့စဉ်းစားမှာပေါ့နော်အခုလောလောဆယ်တော့အကျင့်အကျန်းလေးပဲဆိုထားသေးတယ်ဟုတ်အဲ့လိုထည့်ပြီးဆိုမဲအပိုင်းလေးတွေကတော့မနှက်ပြန်လောက်မှဆိုပြမှာပေါ့နော်ဒီနေ့ကအကျန်းပဲရှိသေးတယ်အာဘယ်လို line မျိုးလဲဆိုတော့လိုမျိုးအချစ်တချင်းချို့အေးအေးလေးထဲအဲ့လိုနည်းနည်းမမထန်ထန်လို့တချင်း rock ပုံစံမျိုးလေးပို့ပြီးအာတန်နေဟာအတချင်းဆိုတာကတော့ကိုငငယ်လေးကကိုကိုနဲ့မတွေ့ခင်ကကိုဖြတ်တန်းလာတဲ့လမ်းကြောင်းလေးဖြစ်တဲ့အတွက်ကတော့ဟိုကိုရရှောက်ရှေ့ဆက်သွားနေရပဲပေါ့နော်အဲ့ဒီမှာမှဟိုတူတူရှိနေတဲ့ချိန်တွေပဲဖြစ်ဖြစ်ကိုလိုလိုက်တဲ့လမ်းကြောင်းပေါ်မှာဟိုဘေးကလူတဦးတယောက်မြင်နေပေါ့ဒါလေးကတော့ကောင်းတယ်ဝစားစင်မှုအစားဒါလေးကတော့အဆင်ပြေဘူးဒါလေးကတော့အဆင်ပြေတယ်အဲ့လိုမျိုးပေါ့နော်သူတက်နိုင်တဲ့ဘက်ကအကြံပေးရလေးရောရှိပါတယ်သူကတော့အရန်သဘောကျတယ်လို့ပြောတာဟုတ်တာမဟုတ်လားတော့ဒီအဲ့ဒါတော့မေးကြည့်ဘူးလားတကယ်သဘောကျတာလားသူကတော့ကောင်းဖြစ်အဲ့လိုမျိုးပေါ့အဲ့ဒါသူ့တွန်းအားကြီးလည်းပါလို့ပေါ့နော်တချင်ကိုပိုင်ချင်းလေးလှုပ်တင်နေနော်လှုပ်တင်နေပြီးလှုပ်တော့အကိုလည်းဟိုနည်းနည်းနားထောင်ကောင်းဆိုတဲ့နေရာပဲဆိုတော့အဲ့လိုမျိုးလေးပြောပြအောင်အဲ့လိုဆိုရင်တော့လှုပ်မဲပေါ့အားနဲ့ဒါကတော့ဒုတိယမြောက်သဘောစပြီးလှုပ်ဖြစ်တာဟုတ်ရှိပါရဲ့လို့တနေရာမဟုတ်သွားစားရပါဆိုကားပေါ်မှာလိုမျိုးတချင်းတစ်ပုတ်လာနေလို့တူတူဆိုတာမျိုးပါအဲ့လိုတော့ရှိပါတယ်။တယောက်အကြိုက်ထပ်တူကြတဲ့တချင်းမျိုးဆိုတော့ဘယ်လိုချင်းမျိုးဖြစ်လဲ။အဲ့လိုတိတိကျကျဆိုင်ဆိုင်တော့မရှိဘူးပဲဖွင့်လိုက်တဲ့တချင်းပေါ်မှာတော့ဒီတချင်းလေးကကြိုက်တာလားအကိုလည်းကြိုက်တယ်သူလည်းကြိုက်တယ်အဲ့လိုမျိုးတော့တစ်ခါလေတော့ရှိရပါဟုတ်။ဆိုတော့မနေ့ကတခါနဲ့ I say yes တော့တန်လက်လေးပါဟုတ်ပါတယ်တရားဝင်ကြွားလိုက်တာပေါ့
ရင်ခုန်ကလေးဆိုတော့အရှိမဖြေခဲ့တယ်လို့မျိုးပဲသူနဲ့ကိုချားမှာကြာ surprise ဆိုရမယ်တိတ်မရှိတလောက်ဘယ်လိုကြောင့်မရှိလဲဆိုတော့တခုခုဆိုလို့ရှိရင်ကိုအမြဲတမ်းသိနေရတယ်သူ surprise လုပ်တော့မယ်ဆိုရင်သူလည်းမနေနိုင်ဘူးပြောပြခြင်းနေအဲ့တော့ surprise မဖြစ်တော့ဘူးသိနေရဒါပေမဲ့ဒီလက်စွပ်လေးပေါ်မှာကြာတော့ကိုတခါမှဟိုမခံစားဘူးရတယ်ခံစားချက်မျိုးဖြစ်တဲ့တော့ဒါကတော့ပြောမပြတက်လောက်ပြောတာပေါ့ဟုတ်အဲ့လိုခံစားချက်မျိုးရဖို့တော့မသိနေတော့လူကဘယ်လိုပျော်ပြီးတော့ရမ်းပြဩပီတိရမ်းဖြစ်ပြီးတော့အဲ့လိုမျိုးပြနေရလူကဒီဟာလဲကိုကြိုသိနေရအရာမှကြိုသိနေရအရာမှကိုလက်ထဲဒီဟာဒီလိုလေးကိုဒီလက်ဆုပ်လေးဆက်ရောက်တဲ့အချိန်မှာအရင်ပျော်သွားပါတော့ဟုတ်အဲ့ဆိုတော့ခါလေးကြာလေကြုံမသိအောင်လုပ်ပါလားတော့မကွာဝါထားလိုက်ပါတော့ surprise မဖြစ်ရလဲနေပါစေသိချင်တာလေ surprise လုံးမဆိုလဲလုံးဝမပြောထားနဲ့မပြောထားရင်တော့မသိတော့နည်းနည်းအစားဖော်တော့သိချင်တယ်ကွာအဲ့ဒါဆုံးအောင်မေးလိုက်ရောအဲ့ဒါနဲ့ပေါ်သွားရော